ဟုတ်ကဲ့ပြီးခဲ့တဲ့ဂျပန်နေ့အတွင်းကစပြီးမြန်မာနိုင်ငံအရှေ့ပိုင်းနဲ့အလဲပိုင်းဒေသတွေမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေခဲ့ပါတယ်။မိုးလေဝသပညာရှင်တို့ရဲ့လေ့လာတွေ့ကြည့်ခြင်းအရဆိုရင်လည်းမြန်မာနိုင်ငံရဲ့အနောက်ဖက်ဘင်္ဂလားပင်လယ်ဥမာဖြစ်ပေါ်နေတဲ့လေပွေလှိုင်းအချိန်ဖြင့်ပစိဖိတ်သမုဒ္ဒရာကနေလာတဲ့မုန်တိုင်းအရှင်ကြောင့်လာမယ့်ရက်တွေဖြစ်တဲ့စက်တင်ဘာ15 16အထိလဲမိုးပြင်းထန်စွာရွာနိုင်တယ်လို့ခန့်မှန်းသုံးသပ်ထားတာတွေ့ရပါတယ်။အချို့နေရာတွေမှာမြေပြိုလို့ရွာလိုက်နှစ်မြုပ်သွားတဲ့ဖြစ်ရပ်တွေလည်းကြားနေရပါတယ်။တခါလက်ရှိရွာထားပြီးသားမိုးရေတွေကလည်းနောက်ထပ်လာမယ့်3ရက်ကနေ9ရက်အတွင်းမြန်မာနိုင်ငံအောက်ပိုင်းကိုဆက်လက်ပြီးတော့စီးဆင်းမယ်လို့ခန့်မှန်းထားကြပါတယ်။ရန်ကုန်မှာလည်းမြေရင်တက်ပြီးတော့ထုကဲဒီတက်နိုင်တယ်လို့စိတ်ကမ်းအာဏာပိုင်တွေကထုတ်ပြန်ထားတာတွေ့ရပါတယ်။အချို့ကတော့ဒါဟာနှစ်ပေါင်း80အတွင်းအဆိုးဝါးဆုံးရေပြင်းနဲ့ကြုံတွေ့နေရတာဖြစ်တယ်လို့ပြောဆိုထားနေကြပါတယ်။လက်ရှိမြန်မာနိုင်ငံမှာတွေ့ရှိနေရတဲ့အနေအထားတွေကဘယ်လောက်အထိပြင်းထန်ပါသလဲ။မြန်မာနိုင်ငံကရာသီဥတုပြောင်းလဲမှုတန်ကိုခံနိုင်ရည်စွမ်းအား Climate Resilient လုံးဝကျဆင်းသွားတဲ့အနေအထားလားသိရှိနိုင်မှုသဘောပတ်ဝန်းကျင်ဖိနည်းပညာရှင်ဆရာဦးဝင်းမျိုးသူကိုတွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဆရာမင်္ဂလာပါ။โอเคมิงลาวาဟုတ်ကဲ့ဆရာအဲ့တော့ပထမဆုံးမေးချင်တာကဆရာရဲ့အခုလက်ရှိအနေအထားပေါ့နော်ရေဘေးတွေဖြစ်နေတဲ့အပေါ်မှာဆရာဗာရီမြန်လေးလာတွေ့ရှိထားတာရှိပါသလဲရှင့်โอเคကျွန်တော်အတွက်ကတော့ဟိုထူးခြားမှုတစ်ခုကတော့လက်ရှိဟိုဖြစ်နေတဲ့ကျွန်တော်တို့ရေဘေးอ่ะလေဆောင်းကပြောတဲ့ဒီ flash flood လို့ခေါ်တာပေါ့နော်ကျွန်တော်မြစ်တွေကရေများလာလို့ရေကြီးတာမျိုးမဟုတ်ဘဲနဲ့ဟိုချို့နေရာဒေသ like ကိုဆိုရွာချလိုက်တဲ့မိုးဟာများတဲ့ခါကျတော့မြင့်တဲ့နေရာနေပြီးတော့နှိမ့်တဲ့နေရာကိုစီစဉ်တယ်။မှန်တော့ချောင်းနေမြောင်းနေကိုစီစဉ်တာပဲပေါ့လေ။သို့တော်လည်းလမ်းမှာရေစီးရေလာတွေမကောင်းတဲ့ခါတဲ့ခါကျတော့မြို့တွေရွာတွေကအကြီးအကျယ်ရေနှိမ့်မြုပ်တဲ့တံကိုခံစားရတာကိုသွားပြီးတော့တွေ့တယ်ပေါ့နော်။ဒါတောင်ကျွန်တော်တို့ကယာကီရဲ့တကယ်ကိုဂိုင်းပြဂိုင်းသားလေးကိုထိတာတောင်မှဒီလောက်တောင်ခံစားနေရတယ်ဆိုတော့ဆောင်းကဟိုပြောလိုက်တယ်လို့ပဲပေါ့လေမြန်မာနိုင်ငံရဲ့ resilient ပေါ့နော်ခံနိုင်ရည်ခံနိုင်စွမ်းအားကတအားတောင်ကျနေပြီလားဆိုတော့အတွေ့ကိုကျွန်တော်ဝင်စေပါတယ်ဗျာဟုတ်ကဲ့ဆရာအဲ့တော့အခုလက်ရှိဖြစ်နေတဲ့ပမာဏကိုကြည့်မယ်ဆိုလို့ရှိရင်ဖြစ်သွားတဲ့အတိုင်းအတာပေါ့လေဆရာဘလောက်ခန့်မှန်းဘလောက်ကြီးမားတယ်လို့ခန့်မှန်းမိတယ်လဲဆရာဟိုကျွန်တော်တို့ကတော့ဒါပြပမှာနေနေတာဆိုတော့အแทးကဘလောက်ထိခံစားရလဲဆိုတာတွေကိုတော့ဟိုအလုံးစုံမသိနိုင်ဘူးပေါ့နော်သို့တော့ကြည့်မယ်ဆိုရင်ကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်းများစွာတုန်းကမကြားဘူးမတွေ့ဘူးတဲ့နေရာတွေမှာကိုရေကြီးတဲ့ပြဿနာတွေကတွေ့နေရတယ်ဥပမာဆိုပါတော့ကလောဆိုပါတော့နော်ဒါတောင်ပေါ်မြို့ပဲဒါရေကြီးတာကိုစိုးစိုးဝါးဝါးကိုတွေ့ရတယ်အဲ့တော့ရေကြီးတာနဲ့မြေပြိုတာနဲ့ကတွေ့ပြီးလာတယ်ပေါ့နောက်တစ်ခုဆို link key လို့မောက်မယ်လို့ဆိုရင်ဒါကျွန်တော်တိလောက်တော့မကြောက်ဒါခြေလေးကတော့လွန်ခဲ့တဲ့နှစ်နှစ်သုံးနှစ်ကစရေးကြီးတာတော့တိတယ်ပေါ့လေနောက်ဆိုဒီလိုနေရာတွေတွေ့ရတယ်နောက် one twin လို့ဟာမျိုးတွေပေါ့နော်ကျွန်တော်တို့ဒီပဲ one twin လို့ဟာမျိုးတွေတွေ့ရတယ်ဒါရမဲတဲ့ကတော့ဒါရွှေတူးတဲ့နေရာတွေဆိုတော့အဲ့ဒီမှာပတ်ဝန်းကျင်ကလည်းပျက်စီးနေတာဖြစ်တော့အဲ့ဒါနဲ့ချိတ်ဆက်ပြီးတော့ရေးကြီးတယ်နောက်တက်ကုန်းရေးကြီးတယ်ပေါ့နော်ဆိုတော့ဒါတွေကတော့ကျွန်တော်တို့ဟိုအရင်တုန်းကတိတ်တတိမထားမိတဲ့နေရာတွေမှာပါဒီလိုဟိုဒီမုန်ဒီကျွန်တော်တို့ရေကြီးရေရှမ်းနဲ့တောင်ခံရတယ်ဆိုတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ပြီးခဲ့တဲ့နှစ်ကကျွန်တော် Outpost မှာရှိတုန်းကကျွန်တော်ဒီချို့ဒီရေကြီးတာနဲ့ပတ်သက်ပြီးတော့ချို့စာတန်းတွေသူတွေနားတွေကျွန်တော်တို့လေ့လာမိတာရှိတယ်အဲဒီမှာဘဝနိုင်ငံရဲ့ရေကြီးတာဘယ်လောက်ထိစိုးနိုင်လဲဆိုတော့ဒါခံမှန်းတွက်ချက်ထားရှိတယ်ပေါ့နော်ရှိရစင်တော့အမှန်အဲ့ဒီခံမှန်းတွက်ချက်ထားတာလဲပြီးပြည့်စုံတဲ့လေ့လာဆန်းစစ်မှုတော့မဟုတ်ဘူးပေါ့ကျွန်တော်ထင်တယ်တရုတ်နိုင်ငံသား PhD ပညာရှင်တယောက်ကသူ PhD လုပ်ရင်းနဲ့ပဲဒီကျွန်တော် flood modeling လို့ခေါ်တာပေါ့နော်ရေကြီးတာဘယ်လောက်ဖြစ်နိုင်လဲဆိုတာကိုသူ modeling လုပ်ထားတယ်ပေါ့ modeling လုပ်ထားတယ်ဆိုတာကကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာရှိတဲ့မိုးလေဝသဒေတာအချက်လက်ရတဲ့လောက်ကိုယူတော့အဲ့အချက်လက်တွေကမပြည့်စုံဘူးပေါ့နော်မပြည့်စုံဘူးဆိုတာကကျွန်တော်တို့မှာရှိနေတဲ့မိုးလေဝသစခန်းနေရာကိုသူတို့ရဲ့ဖြန့်ကျက်တည်ထောင်မှုကနဲတာပေါ့နော်နဲထားတဲ့ခါကျတော့တကယ်တနိုင်ငံလုံးတိုင်းတာနဲ့တုံ့တက်ဖို့ကြတော့နည်းနည်းခက်တာပေါ့ခက်တော့သူတို့က simulate တွေလုပ်ရတာပေါ့နှိစက်ရ computer model တွေနဲ့ simulate လုပ်ပြီးတော့လို့တော့ data ရဲ့ခိုင်မာမှုကမေးခွန်းထုတ်เสียရှိတယ်ကျွန်တော်သိပ်မယုံဘူးပေါ့နော်ဒီ data တော်တော်အဲ့ဒီ data ထဲမှာပဲသူကပြောထားတာကကျွန်တော်လူ28တန်းလောက်ခံစားရမယ်ပေါ့နော်ဒါမြေပုံနေထဲမှာသူဖော်ပြတယ်တော်တော်
အဲ့ဒီပြဿနာကဘာလဲဆိုတော့အဲ့လောက်ကြီးတောင်ခံရပါမလားဒါကျွန်တော်တို့လည်းတောက်လျှောက်တဘောဘေးရနေတယ်ကိုလေ့လာတာ28တန်းတော့များလုံးနေတယ်ပေါ့နော်ဆိုပြီးတော့ကျွန်တော်တို့ကထင်ခဲ့တယ်ထို့သောဒီနေ့ဖြစ်သွားတဲ့ဟာတွေကြည့်ရင်ဆိုတူခမန်းတဲ့ဒီ flash flood တွေရဲ့ဒဏ်ခံရတာကိုကျွန်တော်တို့ကသိပြီးတော့ကျွန်တော်တို့ကဟို ARD မြေကြီးရေကြီးလို့ဒါစစ်တောင်းမြေရေကြီးလို့ဒါကတော့ကျွန်တော်တို့အတွက် common ဖြစ်တယ်လေနော်ဒီ flash flood နဲ့ဖြစ်လို့ခံရတဲ့ဟာတွေကလည်းတော်တော်ကိုအရေးတကြီးစဉ်းစားမယ်အချက်ဆိုတာကသူကပြန်ထောက်ပြနေတယ်ဗော။ဆိုလိုတာအရင်လုပ်ခဲ့တယ်ကျွန်တော်တို့သူတေနာစာတန်းနဲ့အခုဖြစ်နေတဲ့ဖြစ်စဉ်တွေနဲ့အလားတိုက်ဆိုင်မှုတွေတွေ့တယ်ဆိုတော့ဒါကဒါကျွန်တော်တို့ဒါတဘောက BN နဲ့ဆိုင်ရမှာအထူးပြုပြီးတော့ပြန်လေ့လာကြည့်ရမယ့်အချက်လေးဖြစ်တယ်။ပို့ပြီးတော့လည်းသူတေနာတွေလုပ်ဖို့လိုတယ်လို့တော့ဒါကျွန်တော်တို့ကတော့ကိုဆိုင်ရနဲ့ပယ်လိုက်တော့အဲ့လိုစဉ်းစားမိကြတယ်တွေးခေါ်မိကြတယ်ရှိပါတယ်။ဟုတ်ကဲ့ဆရာအဲ့တော့ဟိုသူခမန်းတွက်ချက်ထားတဲ့အထဲမှာဒီနေ့28တန်းဆိုတဲ့ပမာဏကဟိုမြန်မာနိုင်ငံရဲ့လူရေထုတ်ဝဲလောက်ကခံစားရမယ်ဆိုတဲ့အနေအထားမျိုးတော့ဖြစ်နေတာပေါ့နော်ဆရာအဲ့တော့အခုလက်တလုံးမှာလည်းဖြစ်လဲဖြစ်နေပြီပေါ့နော်ဖြစ်နေတဲ့အခါကျတော့ဟိုဒီဖြစ်နေတဲ့အနေအထားပေါ်မှာပေါ့နော်ကျွန်မမေးချင်တာကအခုပြန်ပြီးတော့သုံးသပ်ကြည့်လိုက်မယ်ဆိုရင်အခုဖြစ်နေတာတွေကဒီစက်ကောင်စီထိန်းချုပ်ထားတဲ့နယ်မြေတွေမှာဖြစ်တာရှိတယ်။နောက်ဒီတော်လှန်ရေးအဖွဲ့တွေထိန်းချုပ်ထားတဲ့နယ်မြေတွေမှာလည်းဖြစ်တာရှိတယ်။ဒါပေမဲ့အဓိကအပြင်တော့ဒီဘေးဒုက္ခတွေအကြီးအကျယ်ကြုံတွေ့နေရတဲ့နေရာတွေကဒီစက်ကောင်စီထိန်းချုပ်ထားတဲ့နယ်မြေတွေဖြစ်နေတယ်လို့သိရတယ်ပေါ့လေ။အဲ့တော့ဒီ NUG အစိုးရရဲ့ဒီလူငယ်ပြန်ဝင်ကြီးဒေါက်တာဝင်းမြတ်အေးကတော့ဒါပြီးခဲ့တဲ့အစိုးရလက်ထက်မှာဒါ ਉਹ ပေါ့နော်7ဘီလီယံနဲ့ချီပြီးတော့ဒီဟိုထောင်ချီပြီးတော့တဘာဝဘေးအန္တရာယ်ကာကွယ်တားဆီးရေးအတွက်ကိုရန်ငွေထားခဲ့တယ်လို့ပြောတာရှိပါတယ်။အဲ့တော့လက်ရှိလူငယ်ပြန်ဝင်ကြီးဌာနရဲ့စွမ်းဆောင်ရည်ပေါ်မှာကဆရာဘယ်လိုမြင်သလဲပေါ့သူတို့တကယ်ပဲဒီငွေတွေကိုအသုံးချပြီးတော့ကယ်ဆယ်ရေးလုပ်ငန်းတွေကိုလုပ်နိုင်သလားပေါ့နော်အဲဒါကတော့သမိုင်းနဲ့ချီပြီးပြန်ပြောရမယ်ထင်တယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကဒါစစ်အာဏာသိမ်းမှုတွေခဏခဏဖြစ်တဲ့အထူးသဖြင့်1988ပေါ့နော်အဲနောက်ပိုင်းဒီအာဏာရှင်စနစ်ဖြစ်တဲ့အပဝန်းကျင်ရေးရာဆိုတာဒါအစွန်းပင့်ခံဧရိယာတစ်ခုပဲလေဘယ်သူမှလည်းလေမထားဘူးလည်းမဆိုင်ဘူးအပေါ်ရန်နိုင်ငံရေးအနေနဲ့အသုံးချတာလောက်ပဲရှိတာပေါ့နော်ဆိုတော့ဒါဦးသိန်းစိန်ဆိုတာတက်လာတဲ့အချိန်မှာတော့စပြီးတော့သူကလူလူဆိုတာပုံသဏ္ဍာန်ပေါ်ကျင်တဲ့ခါကျတော့ချိုးကိဆိုင်ရက်တွေမှာဒီလိုပညာရှင်တွေပြောတာတွေလူလူပြောတာတွေကိုဟိုသူကဒါပြန်လဲတုံ့ပြန်တဲ့အနေနဲ့စပြီးတော့ကျွန်တော်တို့ဒီဘယ်လိုခေါ်မလဲ emergency fund လို့ဟာမျိုးပေါ့နော်ရေးပေါ်ကျွန်တော်တို့ပန်းတန်းငွေခွဲဝေမှုတွေကိုကျွန်တော်လုတ်ခဲ့တယ်ပေါ့နော်ဘီလီယံဒေါ်လာတစ်နှစ်ကိုနှစ်စဉ်ဘီလီယံ100လောက်ပေါ့အဲ့ဒါကတော့ရာသီဥတုဘေးတစ်ခုတည်းမဟုတ်ဘူးပေါ့လေဂျန်နဲ့စစ်ဘေးစာနာရိတ်ခါဘေးအကုန်ဆုံးပေါ့တော်တော်လေဒီရာသီဥတုဘေးကအများဆုံးဖြစ်တဲ့အတွက်ဒါ climate change တွေအသုံးပြုတယ်လို့ပြောရင်လည်းမှားတော့မမှားဘူးပေါ့သို့တော့သူကပေးရပေးမရဆိုတော့လို့ပဲဒီခွဲဝေပေးလိုက်တဲ့ဘီလီယံတရာနှုတ်အားဖြင့်သမ္မတရုံးအနေနဲ့ပဲပေးလိုက်တာဖြစ်ပေမဲ့သက်ဆိုင်ရာဝန်ကြီးဌာနတွေကဒီငွေကိုဟိုတင်ပြတောင်းဆိုခြင်းမရှိဘူးပေါ့အဲ့ဒါကျွန်တော်တို့ခေါ်တော့ mainstreaming ခေါ်တာပေါ့နော်โอเคဝန်ကြီးသမ္မတရုံးကဒါကိုသူကအလေးထားပေးမယ်ကျန်တဲ့ဝန်ကြီးဌာနတွေကတောင်းအောင်ကောင်းမှမသိဘူးပေါ့ဒါကြောင့်တကယ်တမ်းသူ့လက်ထက်မှာတော့ဒီငွေကိုပြေဝသုံးစွဲနိုင်ခြင်းမရှိခဲ့ဘူးဒါတွေကျွန်တော်တို့ကထောက်ပြပြောဆိုရဲအခါကြီးများတော့ဒါကျွန်တော်တို့2015နေပြီးတော့ဒီ2019 2020အထိဒါဒီ NLD ဆိုတာလက်ထက်မှာတော့ဒီငွေတွေကိုဝန်ကြီးဌာနတွေကတောင်းသုံးစွဲဖို့ပေါ့နော်အထူးသဖြင့်ပြောဆိုတာတွေမှာပို့ပြီးတော့လက်တွေ့ပြည်ပြင်လာတော့ရရှိခံစားနိုင်တယ်ပေါ့နော်သူတပင်မျိုးနဲ့မျိုးရွာတွေအထိကိုဆင်းသွားနိုင်တာမျိုးတွေနောက်တစ်ခုကဒီ social welfare ဌာနကဒီငွေကိုပို့ပြီးတော့သုံးစွဲတော့ချို့တဘောကဘေးအန္တရာယ်ကာကွယ်ရေးဆိုင်ရာပစ္စည်းကိရိယာတွေတင်ဒန်းတွေဒီလိုပို့ပြီးတော့လှုပ်လာနိုင်တယ်ပေါ့နော်အထူးသဖြင့်တော့ NLD ထဲမှာလှုပ်တာနှစ်ချက်ပေါ့ဘာလို့လဲသူကနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်တာများတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ climate action plan လို့ခေါ်တာပေါ့နော်ဒီရာသီဥတုပြောင်းလဲခြင်းနဲ့ဆိုင်ရင်ဘယ်လိုတုံ့ပြန်မလဲဆိုရင် national စီမံချက်ကြီးကိုဆွဲလိုက်နိုင်တယ်ပေါ့ဒါနိုင်ငံတကာကလည်းကူညီပေးတော့အနည်းဆုံးတော့ဘာတွေလိုနေလဲအားနည်းချက်တွေဘယ်လိုရှိလဲဘယ် institution တွေကို strengthen လုပ်ရမလဲဘယ်လုပ်ငန်းစဉ်တွေကို priority ထားပြီးလုပ်ရမလဲဆိုရဲဒီ blueprint လေးတော့ထွက်လာတယ်ပေါ့အဲ့တော့ Thailand ASEAN ဆိုတာလည်းအဲတုန်းကတော့ budget ခွဲဝေမှုတွေအဲဆောင်းပြောလို့ပေါ့နော် institutional strengthening လုပ်တာတွေလုပ်ခဲ့ပါတယ်တော်တော်ကျွန်တော်တို့ပေတာနဲ့တိုင်းတော့အများကြီးလိုသေးတယ်ပေါ့နော်ဒါကြောင့်လို့ကျွန်တော်တို့ဆောင်းပြောလို့ရေကြီးတဲ့တန်း28တန်းဆိုတာဒါကနိုင်ငံခြားသားပညာရှင်သူ့ရဲ့ PhD study ကလောအောင်မို့လေကျွန်တော်မြန်မာနိုင်ငံရာဌာနတစ်ခုကနေပြီးတော့သက်ဆိုင်တဲ့ authority တွေကဒါတွေကိုအမြဲတမ်းစမ်းစစ်ပြီးတော့အောက်ကဟိုပြည်နယ်နဲ့တိုင်းနေမြို့နယ်တွေနဲ့ပူးပေါင်းလုပ်နေရမှာလေနော်အဲ့တော့သူများကသူ့ရဲ့ study လုပ်လို့ကျွန်တော်တို့ဒါကိုပဲအငှားယူပြီးသုံးစွဲနေတာတိတ်တော်တဘောမကြောက်နောက်တစ်ခုက
ဘာလို့လဲဆိုတော့ခင်ဗျားသိဖို့ကကျွန်တော်တို့ယောဂရှာလို့ပေါ့ကင်ဆာဖြစ်ပြီးဆိုရင်ဆိုပါတော့ဘိုက်ထဲမှာကင်ဆာဖြစ်တယ်ပေါ့တဏှာဖြစ်တယ်ပေါ့ဗျာဦးကင်ဆာဖြစ်တယ်ဆိုဘယ်နာဖြစ်တာလဲဆိုတာကိုရှာဖို့လိုတယ်လေအစမာလားဆုံးမာလားအသေးနာကန်ဒီလားအစရှိဖြင့်အဲ့ဒါမှတောင်ရင်သူကတိတိတက်ကြဆောင်းပြောတဲ့ဆေးဝါးကုသရဲ့နေရာမှာဓာတ်တက်ရောက်ကြီးကင်တဲ့နေရာမှာထိရောက်ပေးနိုင်မယ်ဒီတိုင်းပဲကျွန်တော်ဆောင်းပြော28တန်းဆိုတာကကျွန်တော်တို့ climate change မှာကဟိုသူက scenario နှစ်ခုရှိတာ哦သဘောတူကကဘာကြီးပူနွေးမှုကဒီတိုင်းဆက်သွားနေမယ်ဆိုရင်ကဘာကြီးရဲ့အပူချိန်ကတက်တမ5နဲ့ဒါမှလည်း2 degree အောက်လောက်မှာပဲထိန်းထားတာတမျိုးဒါမှမဟုတ်ကျွန်တော်တို့ကဘယ်သူမှဟိုပေးထားတဲ့ဂရီတိုင်းမဆောင်ရွက်လို့ဒီတိုင်းလွတ်ထားမယ်ဆိုရင်တလာမယ့်2100မှာကဘာကြီးရဲ့ပူနွေးမှုက3 degree 4 degree ကျော်သွားမယ်အဲ့ဒါဆိုရင်အဲ့လို condition အခြေအနေတစ်ခုမှာဘယ်လိုမျိုးကျွန်တော်တို့ကရာသီဥတုကန်စားမှာခန်းစားမှာလဲပြောတာเนาะကျွန်တော်အခုပြောရဲ28တန်းဆိုတာရေရိုတာမန်assumption ကလက်ရှိအားလုံးကနိုင်ငံအားလုံးကဝိုင်းဆောင်ရလို့ကဘာကြီးရဲ့ပူချိန်ကိုဒါ2ဒီဂရီတန်းမှာနေထိန်းထားနိုင်တော့မှဘယ်မျိုးနယ်ဒီမှာเนาะရေကြီးတာကိုခန်းစားရမလဲဆိုတာသူကဖော်ပြတာဒါကြောင့်လူဦးရေဆိုတာကတော့အဲ့သူကမြို့နယ်မြေပုံထွက်လာတော့လက်ရှိနေတဲ့ဆောင်းကပြောတဲ့ဒီ census data နဲ့ကြမ်းမြင့်ပြောပြီး28တန်းလို့ကြမ်းမြင့်ပြောတာပေါ့လူဦးရေကတော့အများကြီးပြောင်းနေရလေ10နှစ်တခါပြောင်းတော့ဒီတက်လဲပို့လာမယ်ဒါပေမဲ့ဆိုလိုတဲ့ချက်ကတော့2030 2040တွင်မှာရင်ဒီဘယ်နေရာလေးခံစားရမလဲဆိုတာကိုသူကမြို့နယ်အပြင်မှာဖော်ပြလာတာတော်တော်အဲ့မြို့နယ်တိုင်းမှာလည်းရေကြီးမှာမဟုတ်ဘူးပေါ့ဥပမာဆိုပါတော့တောင်ကူကျွန်တော်တို့တက်ကုန်းဖြစ်တယ်တက်ကုန်းနေရာတိုင်းကြီးမှာမဟုတ်ဘူးလေဘယ်နေရာရေကြီးတဲ့ကိုကျွန်တော်တက်ဆိုင်ဌာနတွေကထပ်ပြီးစူးစမ်းလေ့လာဖို့လိုတယ်ဒါမှသာလင်ကိုယ်မှာရှိတဲ့ limited resource ပေါ့ငွေအားလူအားနည်းပညာအားကိုပို့ပြီးတော့လိုအပ်တဲ့နေရာပေးနိုင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဆောင်းကပြောတဲ့ study တွေကအကြမ်းမြင့် generalize လုပ်ထားတဲ့ study တွေဖြစ်ပြီးတော့ဒီလိုအထူးပြုလေ့လာမယ့်အလုပ်တွေကိုမရှိဘူးပေါ့ဒါကြောင့် MND ဆိုးရွားကဒါတွေကိုဖြည့်ဆွက်ဖို့လုပ်ဖို့ဆိုပြီးတော့အဲ့တော့ blueprint တွေပါလာတယ်ဘယ်လို information gap တွေရှိနေလဲဘယ်လိုလုပ်ပါတော်တော်လည်းလုပ်ရမယ့်လုပ်ငန်းတွေအများကြီးပေါ့အဲ့တော့ပြန်ချုပ်ပြောရရင်တော့အတိုင်းအတာတစ်ခုတည်းတော့လမ်းစာပေါ်ရောက်လာတယ်လို့တော့ကျွန်တော်ပြောလို့ရတယ်တော်တော်အဆောင်မှုတွေကတော့ရန်အားနေတယ်လို့ဗျာအဲအဲ NLD လက်ထက်လေတိုးတော့အခုအချိန်ကျတော့ဘာမှကိုအဲ့ဒီဟာတွေကမရှိတော့ဘူးနောက်တစ်ခုစိတ်မကောင်းစရာကခုလိုမျိုး legitimacy issue နဲ့ပတ်သက်ပြီးကမ္ဘာကုလသမဂ္ဂဆောင်ပြောလေရာသီဥတုပြောင်းလဲခြင်းဆိုင်ရာဌာနတွေကမြန်မာပြည်နဲ့ဆက်ဆံကိုမလုပ်တော့ဘူးပေါ့နော်ဆက်သွယ်ဆောင်ရွက်မှုတွေမရှိတဲ့ခါကျတော့ဘာချက်လက်မှာတရင်ချက်လက်ဖယ်လေတာတို့ပြောတာတို့ကတော့မှမရှိတော့ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့သက်ဆိုင်ရာဌာနတွေတည်းလည်းဒီအတွက်လိုအပ်တဲ့အရင်းမြစ်တွေလည်းရရှိမှုမှာအကန့်အသတ်တွေအများကြီးဖြစ်မှာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကပြည်သူကနေပြည်သူကူညီတဲ့အစီအစဉ်ပဲပြန်လာတယ်တော်တော်ပြည်သူကလည်းကူညီရတာများလွန်းတဲ့ခါကျတော့ပြည်သူမှပြည်သူကူညီတာတော့မှကျွန်တော်တို့ကအားနည်းလာပြီလေကျွန်တော်အခုကြည့်ရတာအရင်ကလောက်တောင်မှတိတ်ပြီးတော့ဟိုတက်တက်ကြွကမလုံနိုင်တော့ဘူးပေါ့နော်စစ်ဘေးဒဏ်ကြီးကျွန်တော်ခံနေရတော့အဲ့တော့ down down resilient ကိုထိတယ်ဆိုတာဟလာတစ်ဖက်ကသဘောပတ်ဝန်းကျင်ဆုံးရှုံးသွားတာလည်းပါတယ်တစ်ဖက်ကကျွန်တော်တို့ရဲ့ဒီ social cohesion လို့ခေါ်တဲ့လူမှုစီးပွားရာစီးလုံးညီညွတ်တာတွေနောက်ချင်းချင်းဒီ financial mobilize လုပ်နေတာတွေကတအားကိုကျသွားပြီလို့ဒါကျွန်တော်တို့ကသုံးသပ်တာဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဆရာအဆုံးကပြောသွားတဲ့အထက်ထဲမှာလည်းကျွန်မလည်းတွေ့ပါတယ်အဲ့တော့ energy အစိုးရလက်ထက်တုန်းကတော့အတိုင်းအတာတစ်ခုအထိဟလာဟိုကိုလိုချင်တဲ့ပုံစံမျိုးအထိတော့မရဘူးပေါ့ဒါပေမဲ့အတိုင်းအတာတစ်ခုအထိသူတို့လှုပ်ဆောင်ခဲ့တယ်ပေါ့နောက်ပြီးတော့ပရဟိတအသင်းဖွဲ့ကြီးလည်းတော်တော်များများရှိခဲ့တယ်အခုကတော့အဲ့ဒီပရဟိတအသင်းဖွဲ့ကြီးတွေကလူတွေကိုယ်တိုင်လည်းအဲတော်တော်များများထောင်ထဲရောက်နေကြတဲ့အနေအထားမျိုးတွေနဲ့သူတို့ကိုအပြစ်မှာရှိလို့ရှိရင်လည်းလွတ်လွတ်လပ်လပ်လှုပ်ရှားလို့မရတဲ့အနေအထားတွေရှိတယ်ပေါ့လေဆိုတော့အဲ့ဒီအချိန်ခါမှာပဲဒီနိုင်ငံတကာရဲ့အကူအညီဆိုတာကိုလည်းမျှော်လင့်နေကြတာရှိတာပေါ့နော်ဆိုတော့နိုင်ငံတကာရဲ့အကူအညီရနိုင်တဲ့အနေအထားဘယ်လောက်ရှိသလဲပေါ့နော်ဆိုတော့ရခဲ့ရင်ကောဒီအကူအညီပေးကိစ္စတွေကအဆင်ပြေပါမလားပေါ့နော်ဆရာဘယ်လိုမြင်မိသလဲရှင့်နိုင်ငံအကူအညီကလည်းသူကဥစ္စာရင်လို့ဥစ္စာရင်ခဲပုံစံနဲ့ပေးတာလေအဲ့တော့နေထိုင်ရင်လည်းကားလှူတာတော့မဟုတ်ဘူးကာယကံရှင်ကိုယ်တိုင်ကရာသီဥတုပြောင်းလဲခြင်းဆိုင်ရာနဲ့ပတ်သက်ပြီးဘယ်လောက်ထိအလေးထားပြီးဆောင်ရွက်လဲဆိုတဲ့အချက်ပေါ်မှာမူတည်ပြီးတော့ပေးတာဒါကြောင့်သူကပထမဆုံးအစ်နေနဲ့ကသူကသက်ဆိုင်ရာနိုင်ငံတွေကရာသီဥတုပြောင်းလဲခြင်းနဲ့ပတ်သက်ရင်ဘယ်လိုလုပ်မယ်ဆိုတဲ့ကျွန်တော်တို့နိုင်ငံတော်အဆင့်ပေါ့နော်အမျိုးသားစီမံကိန်းအဆင့်ကျွန်တော်တို့ဒါစီမံချက်ကိုတင်ပြရတယ်ကျွန်တော်တို့ပြန်ခေါ်တဲ့ NDC ခေါ်တာပေါ့အခုရာသီဥတုပြောင်းလဲခြင်းကိုဘယ်လိုလုပ်မယ်ဆိုတာအဲ့တော့ဒီကုလသမဂ္ဂတို့ကြားနိုင်ငံကဘာမှ pressure မပေးဘူးလိုအပ်တဲ့ဒါကိုပြင်ဆင်ဖို့လိုအပ်တဲ့အကူအညီလောက်တာပေးတာပေါ့အဲ့တော့ဒီ report ကြီးကိုဒါဟို NLD လက်ထက်မှာလုတ်လိုက်နိုင်တယ်ပေါ့နော်တင်လိုက်နိုင်တယ်တင်လိုက်တယ်အဲ့ထဲမှာလဲသူကအရာခက်သိမ်းပြပပေးပါလို့မဟုတ်ဘူးကိုယ်ကတက်နိုင်မှာ site ထုတ်ပြီးတော့ပေးတာမျိုးရှိတယ်ဥပမာဆိုပါတော့ဆောင်းလေဘီလန်တရာတကယ်ပေးတယ်ဆိုပါနည်းဒီများစီဖြစ်တယ်တက်နိုင်တဲ့များတော့ဒါကိုအလေးထားပြီးတော့သက်ဆိုင်ရာနိုင်ငံပေးတယ်ဆိုတဲ့အချက်လဲပေါ်လွင်စေတယ်ပေါ့နော်ဒါမျိုးတွေကိုသူကကြည့်တာပေါ့နော်အဲပြီးတော့မှသူကလိုအပ်မဲ့
သူဂတိပြုထားတဲ့အတိုင်းသူလောက်ရဲ့လာပေါ်မှာမူတည်ပြီးတော့မှသူတို့ကပေးတာလေเนาะဆိုတော့အဲ့ဒီအချက်တည်းကကူကအကုန်ပြည့်ယွန်းသွားတဲ့ခါကျတော့ကျွန်တော်ရဖို့ကခက်သွားတယ်အဲ့တော့ဒီပိုင်းကတကယ်နိုင်ငံအကူကြီးကရေးကြည့်တယ်ဘာလို့ဒီလောက်ကြီးမားတဲ့ပျက်စီးဆုံးရှုံးမှုတွေကိုကျွန်တော်ဖွံ့ဖြိုးဆဲတိုင်းပြည်နိုင်ငံတစ်ခုအနေနဲ့ကဘလို့မှကိုယ့်ဘောက်ကိုပြန်ပြီးတော့ကာဗာလုပ်နိုင်ဆိုမှမရှိတဲ့အတွက်လို့ရတယ်။ဒါကျွန်တော်တို့အခုဒါရာသီဥတုပြောင်းလဲခြင်းမှာဆိုအခုဆိုရင်ကျွန်တော်တို့ loss and damage ပါပြောနေတယ်။ဘာလို့အခုလို့ဖြစ်လာရင်ကယ်ဆယ်နေရာချထားရတဲ့ရေးပေါ်အကူအညီရေးအတွက်ကိုနိုင်ငံတကာအကူအညီတင်မကဘူး။ဒီရေးကျပြီးသွားရင်နော်ပျက်စီးဆုံးရှုံးသွားတဲ့ကျောင်းတွေလမ်းတွေတံခါးတွေပြင်ဖို့ဘယ်ရရမလဲ။နော်တော်တော်အခုလက်ရှိ climate change မှာ loss and damage ဟာဒါတွေကိုငကိုတွေကလိလာထားရင်ဆိုလိုရာဆိုတော့ကျွန်တော်ကပြောလို့ပေါ့နော်ဒီဆောင်းကပြောတယ်ကျွန်တော်တို့ရေဗင်နာချင်းလဲဆိုရဲကျွန်တော်လိလာတဲ့ map ပေါ့ဗျာဒါအရေးကြီးတယ်အဲ့ဒီ data တွေမှာရှိတဲ့ဒီ data တွေကတော့ဒီကျွန်တော်တို့ရဲ့ဒါ scientific finding ဟာအရေးကြီးဆုံးနေရာတွေဖြစ်တယ်ဆိုတော့ဒီ data မှာတကယ်လို့ရေးကြီးခဲ့ရင်ဘယ် infrastructure တွေပြတ်သွားမလဲဒီ infrastructure တွေရဲ့တန်ဖိုးကဘယ်လောက်ရှိလဲပေါ့နော်ငကိုတွေကမဖြစ်ခင်တည်းကကြိုပြီးတော့ကျွန်တော်တို့ကအကဲဖြတ်ထားရတယ်ဖြတ်ထားတယ်အဲ့တော့တကယ်လို့ခုလိုရေးကြည့်သွားပြီဆိုရင်ဟာပြီဒီနားမှာကြောင်းပြက်သွားတယ်ရေပြက်သွားတယ်ဆေးရုံပြက်သွားတယ်နော်တာဝါတိုင်းတွေပြက်သွားတယ်အစရှိဖြစ်ရင်ဟာဒါအစုစုပေါင်း2 billion ရှိတယ်2 billion ရှိရင်ချက်ချင်းဒီရဲ့ agreement ဟာတွားဒါကျန်တဲ့ bureaucracy မှာပါဝင်တယ်ချက်ချင်းပေးတဲ့ mechanism ရှိတယ်နော်ဒါကိုအကောင်နဲ့ပေါ်တယ်အဲ့တော့ layer တွတ်တဲ့ချုပ်နိုင်ငံတွေကဒါကိုပုံမျိုးစက်တိုင်းပြည်တွေကရအောင်လုပ်ကြတာပေါ့နော်အဲ့တော့မြန်မာပြည်မှာအဲ့လိုလောက်ပေါ့ဘာမှကျွန်တော်တို့က vulnerable ရအမြင့်ဆုံးပဲလေကမ္ဘာမှာဒါအမြင့်ဆုံးဖြစ်တော်လဲပဲဘာမှပြင်ဆင်ထားတာလည်းမရှိဘူးအဲ့လိုတွေ့လဲကိုဘကလှုပ်တင်လှုပ်ထိုက်တာတွေလှုပ်ထားတာမရှိတော့ပြီးမှာမဟုတ်ဘူးကိုဘကနော်ဒီထဲမှာနိုင်ငံတကာဒါနိုင်ငံရေးအခြေအနေကောင်းနေရင်တော့မှနော်ဒါနိုင်ငံတကာအခြေအနေဆက်ဆံရေးမှာကောင်းနေတော့မှကိုဘကဂရိစကားရှိရတဲ့ကိုလှုပ်တင်လှုပ်ထိုက်တဲ့အပိုင်းကိုမလုပ်ရင်သူကပြီးမှာမဟုတ်ဘူးပေါ့နော်အဲ့တော့အခုအခြေအနေကနှစ်ခုပေါ့လှုပ်တင်လှုပ်ထိုက်တာလည်းမလုပ်ဘူးနိုင်ငံတကာအနေထားဆက်ဆံရေးအနေထားကလည်းကျွန်တော်တို့ကအေးခဲနေတဲ့ကာလဖြစ်တဲ့ခါကျတော့အော်တနာပါတယ်ဗမာရိခံနေရတယ်ဒီလောက်နဲ့ပဲအဲပြီးသွားပြီးတော့ကျွန်တော်ထင်တယ်ဘာမှမရဘူးဘယ်လောက်ရမလဲဆိုတော့လက်ရှိပေးထားပြီးသားဟိုဟိုဖွံ့ဖြိုးဒီအနောက်နိုင်ငံတွေကနေပြီးတော့ဒါမြန်မာပြည်တွက်ဆိုပြီးသူတို့ဟိုຢာထားတဲ့ဖွံ့ဖြိုးဆဲရံမှုရှိတယ်ပေါ့ဗျာနိုင်ငံလိုက်ပေါ့ဒါတန်20ပေးမယ်30အဲ့ဒီဟာချိုးတဝက်ကိုပဲယူပြီးတော့အဲ့ဒါရေးပေးကယ်ဆယ်ရေးတွေဆန်သွားပေးတယ်လို့လို့ခု Waffle Program ပေါ့နော်အဲခေါင်းစဉ်လွှဲပြောင်းတာပဲရှိတယ်နောက်ထပ် additional resource လာမှာမဟုတ်ဘူးပေါ့နော်ကျွန်တော်ကတော့အဲ့လိုပဲမြင်မိတယ်လာလဲမဆိုတော့လို့ပေါ့နော်ဆိုတော့ကျွန်တော်တို့ကအသင့်ဖြစ်မနေဘူးပေါ့ကိုယ့်ရဲ့ရာသင်ရထိုက်တာကိုယူထားဖို့အတွက်ကျွန်တော်မှအသင့်ဖြစ်မနေတဲ့ခါကျတော့နောက်ထပ်ကအောက်မှာ governance လည်းမရှိဘူးပေါ့ရလာတဲ့ငွေတွေကလည်းအဟောတိကံဖြစ်သွားနိုင်တာတွေအများကြီးရှိတယ်လीเนาะအလွယ်သုံးစားဖြစ်သွားတာတွေပျက်စီးဆုံးရှုံးသွားတာတွေရှိတဲ့ခါကျတော့အလူရှင်ဘက်ကပေးမှာမဟုတ်ဘူးပေါ့အဲ့တော့စိတ်မကောင်းစွာနဲ့ပဲကျွန်တော်တို့ကကုသူမဲ့ကဲသူမဲ့နဲ့ပဲဒီတိုင်းငုတ်လို့ခံရမဲ့သဘောတော့ရှိနေပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဟိုဒါကတော့ပျက်စီးဆုံးရှုံးတဲ့အပိုင်းနေပေါ့နော်အပိုင်းနေကိုဆရာပြောသွားတာပေါ့နောက်တစ်ခုကဒါလူသေဆုံးမှုနဲ့ပတ်သက်တဲ့အပိုင်းနေမှာလည်းဒီစိုးရင်ကြီးဟာရှိနေတာကဟိုကျမတို့တော့ဒါ technically မသိဘူးပေါ့နော်ဆရာအဲ့တော့အခုဆယ်တွေတချို့နေရာတွေမှာဆယ်တွေဖောက်ချနေရရှိတယ်လို့ကြားရတယ်လေဆိုတော့ဒါတွေကတော့ဒီဆယ်အောက်ကမျိုးတွေဒီအတွက်ပေါ့နော်ဘလောက်အန္တရာယ်များမလဲပေါ့ဒီလောက်ရက်ကောမှန်ကန်မှုရှိသလားပေါ့နော်ဆရာ2014တုန်းကကျွန်တော်ထင်တယ်ထိုင်းနိုင်ငံမှာအခုလိုပဲပေါ့အခုလိုမျိုးမုန်နှောင်းကာလမှာရေတွေရုပ်တွေကြီးလာတယ်အဲ့တော့သူတို့ကမိုးကာလမှာရေကတအားကိုသူကမိုးရင်းကာလမှာမိုးခေါင်တော့ဆယ်တွေကရေမပြည့်ဘူးပေါ့ဗျာအဲ့တော့နောက်ပိုင်းဇူလိုင်လကုန်ကျော်မှာမိုးတွေရွာတော့ဆယ်အိုစီမံခန့်ခွဲလူတွေကပျော်ရွှင်ဆောင်နေမိုးရေတွေလှိမ့်ခန့်တယ်ဒါပေမဲ့နောက်ပိုင်းမှာမိုးကဇက်တိုက်ရွာလာတာဖြစ်လာတဲ့အခါကျတော့သူတို့ဘလို့မှမခံနိုင်တော့ဘဲနဲ့ဟိုတိုင်ပင်ထားတာမရှိဘဲနဲ့အကုန်လုံးကရေတွေလွတ်ချတယ်ပေါ့နော်အဲ့တော့အခု Facebook တက်မှာလည်းတွေ့မှာပါအာဆယ်ကရေလွတ်တယ်မလို့ဘူးဟုတ်ပါဘူးရှောက်ငင်းနေရတယ်သူရေးနေတာပါအမှန်ဆယ်ကရေလွတ်တာပဲလေသူကသူဆောင်းလို့ရေပိုလွှဲရနေပြီးတော့စီစဉ်နေရေလည်းရှိတယ်အဲ့လိုရေပိုလွှဲရေပိုလွှဲရရေဆင်းပြီဆိုတော့လည်းဆယ်မှာတွားပြီးထိခိုက်မှုရှိပြီပေါ့ရေပိုလွှဲတွေကိုရောက်ဘူးရင်ရေပိုလွှဲလမ်းတစ်လျှောက်မှာကောင်းအောင်ပြင်ထားတာမှမဟုတ်တာရေပိုလွှဲထွက်တဲ့ဆောင်းကပြောတယ်တမိုင်ပတ်လေလောက်တာဆောင်းတင်းနေမြတ်တဲ့ဒီ infrastructure ရှိပြီမြဲဟိုဘက်ပိုင်းကဒီတိုင်းတဘောကချောင်းနေတဲ့ကိုပဲလွှတ်ရတဲ့တဘောရှိတာ။အဲ့တော့ရေပိုလဲလွတ်တယ်ဆိုရင် infrastructure ရရန်ကိုပျက်စီးတော့တန်နံ့ရေပိုလွဲအထိကိုမရောက်သွားအောင်ဆယ်ရနေပြီးတော့ငကိုရေတကားနေပြီးတော့လွတ်နေကြပမာမတဲ့ကိုအမြင့်ဆုံးပမာဏနဲ့လွှတ်ရတာရှိပါတယ်။နော်ဒါကြောင့်မလို့ရေဆယ်ဒီရေပိုလွှတ်ရတယ်ပေါ့ဗျာပုံမှန်လွတ်နေတဲ့ပမာဏနဲ့ပိုလွှတ်ရတဲ့ဟာမျိုးတွေရှိပါတယ်။ဒါအခုလိုမျိုးရာသီဥတုဆိုးရတဲ့အချိန်မှာဆယ်ဒီကလုတ်ပါတယ်။ဒါကြောင့်
ဒီဆဲကိုစီမံခန့်ခွဲတဲ့လူတွေကကိုယ့်ရဲ့ရေပမာဏကိုချိန်ပြီးတော့ပေါ့နော်အမြဲတမ်းကြိုပြီးတော့ပြင်ထားရတယ်ပေါ့နော်ကြိုလှုပ်ရတယ်ပြုတ်ရတယ်ဒါတွေကိုလှုပ်ရပါတယ်အဲ့တော့အခုလည်းအဲ့တော့ဒီလိုမျိုးဖြစ်လာတဲ့ခါမှာဆဲတွေပြိုကွဲသွားမှာကိုဆဲတွေပြိုကျသွားမှာကိုကြောက်တဲ့အတွက်ရေလွတ်တာတွေကဒါဗမာပြည်သားမကပါဘူးနိုင်ငံတကာမှာလည်းဖြစ်နေကြထုံးစံပဲလို့တော့ဒီမိနိုင်ငံတွေမှာတပ်နိုင်ငံများ coordinate လုပ်ဖို့ပေါ့နော်ဌာနတစ်ခုနဲ့တစ်ခုနဲ့ဗာရေကိုစီမံခန့်ခွဲတဲ့ဌာနတွေက4 5 6ခုဖြစ်နေတာဟုတ်နော်ဒါလုပ်ရင်တော့အောက်ခြေကနည်းနည်းတက်တာမှာပေါ့အဲ့တော့အခုကဆယ်ဆောက်လေရေကြီးတဲ့တံကိုပိုခန်းလေအေးဖြစ်နေမှာပေါ့เนาะအဲ့တော့ဗာနဲ့တူလဲဆိုတော့ရိုးပြိုင်ကားလေးနဲ့တိုက်တာတဲ့ဆောင်းလို့ကုန်တင်ကားကြီးနဲ့မိုင်60နဲ့တိုက်တာပေါ့ရိုးကားဟိုပြိုင်ကားလေးကခက်ပပပေါ့ဗျာတဒဏ်2တန်လောက်ရှိတဲ့ကားလေးကဆောင်းကပြောလို့မိုင်ညာနဲ့တိုက်တဲ့ဟာတစ်မျိုးပေါ့တို့တော့ဟိုဘက်ကုန်ကားကြီးကတန်60လောက်နဲ့မိုင်60လောက်နဲ့ပြိုင်ကားလောက်တော့မမြန်ဘူးတို့တော့သူကဝိတ်ကများတဲ့ခါကျတော့သူက mass နဲ့ထိုးလို့ပေါ့ရေရဲ့တဘောအလိုဖြစ်တဘောဝတိုင်းလွတ်ထားရင်သူကပြိုင်ကားနဲ့မိုင်ညာတိုက်ခံရမှာနော်အခုဆယ်ရှိတဲ့ခါကျတော့ကုန်တင်ကားကြီးကဆောင်းလို့12ဘိန်းကားကြီးကမိုင်60နဲ့ဝင်တိုက်လို့မျိုးဆိုတော့အလုံးလိုက်လဲလဲလိုက်ပေါ့နော်သူကသူရေပုံလွယ်ရပဲခြားခြားအောက်ကလွတ်လိုက်တဲ့ရေကပိုလွတ်တဲ့အတွက်တမန်လွတ်ရွလွတ်စဉ်ကလွတ်တဲ့အတွက်ပဲဖြစ်ဖြစ်ပေါ့နော်ဒါတွေကသူရဲ့ downstream လို့ခေါ်တဲ့ဆယ်အောက်ပိုင်းဒေသတွေမှာအထူးသဖြင့်ခံစားနေရတဲ့ပြဿနာပေါ့နောက်တစ်ခုကအဲ့ဒီအမိုက်ပြဿနာပေါ့နော်ကျွန်တော်မြို့တွေရွာတွေမှာ plastic မိုက်တွေကတိတ်ဆိုးတော့ရေစည်းရေလာတွေကအကုန်ပိတ်နေတဲ့ခါကျတော့အပေါ်ကကျလာတဲ့ရေနဲ့ဒီချောင်းရေတွေကိုတင်တိုက်ရိုက်မစည်းနိုင်တော့ဘူးနောက်တစ်ခုမြို့တွေရွာတွေစောက်တာကလည်းမစောက်တဲ့မစောက်တဲ့နေရာတွေထိုက်တဲ့နေရာတွေမှာစောက်ထားတာတွေရှိတဲ့ခါကျတော့အခုလိုမျိုးမြေပြိုရွာတွေဖြစ်တာတွေစာအုပ်တွေပုံစံမှန်မှန်သာဖြစ်တာတွေနဲ့ဟိုဘူးလေးရဖျုံစင်ပေါ့နော်ဒါအကုန်လုံးကပိုပြီးဆိုးဝါးတဲ့ဟာတွေအဲဖြစ်ကုန်တာဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ကျမနည်းနည်းစဉ်းစားကြည့်တယ်ပေါ့နော်အခုလိုရေတွေကြီးလာတဲ့အခါကျတော့ဆရာရဲ့အဲ့တော့ကျမတို့မျက်စုံဆက်စောက်မယ်ဆိုပြီးတော့အရင်တုန်းကလှုပ်ခဲ့တာရှိတယ်အခုအချိန်မှာမြန်ပေါ့နော်မြန်မာနိုင်ငံမှာဒီလိုမျိုးပေါ့ရာသီဥတုကလည်းပြောင်းလဲဖောက်ပြန်နေတဲ့အနေအထားမျိုးမှာဒီလိုမျက်စုံဆက်ကြီးတာရှိနေမယ်ဆိုလို့ချင်းဘာတွေဖြစ်လာမလဲဆိုတာကိုနည်းနည်းစဉ်းစားမိတာပေါ့နော်ဆရာရောဘယ်လိုစဉ်းစားမိလဲရှင့်ဟုတ်ပါတယ်အဲ့လိုနေရာလဲကျွန်တော်တို့ထောက်ပြပြောဆိုတာပဲလေကျွန်တော်တို့ကဒါဟိုအဲ့လိုပြောတဲ့ခါကျတော့ကျွန်တော်တို့ discipline ချင်းမှာလာပြီးတော့တစ်ဖက်နဲ့တစ်ဖက်အပြိုင်ပြောလို့ဖြစ်တယ်ဗျနော်ကျွန်တော်တို့သဘောပတ်ဝန်းကျင်ပညာရှင်တွေကပြောတော့ဟိုဘက် engineering ဆိုင်ရာဘက်ကပညာရှင်တွေကမကျေနပ်ကြဘူးဗောနော်သို့တော်တကယ်လက်တွေ့အခြေအနေက implement ကောင်းပါတယ်ဆိုတော့ three gorges dam မှာတော့မှာဒီလိုပြဿနာရှိနေရလေဘာလို့ climate change ကိုကျွန်တော်တို့ scientific model တွေနဲ့ဘယ်လောက်ပဲမှန်မှန်ကျွန်တော်တို့မှန်းတာတွေတက်ကိုပို့ပြီးတော့ဖြစ်နေတာဗောအခုယာကြီးပဲကြည်လေဒါပထမဆုံးချိန်မိုင်300လောက်ရှိပြင်းအားရှိမုံတိုင်းကြီးတစ်ခါမှမကြုံဘူးအဲ့လောက်ကြီးတိုက်တာလေဒါတော့မှကျွန်တော် BNN တိုက်တယ်ဆိုတော့ကျွန်တော်ဟိုဘက်ကဟိုင်နန်ကျွန်းကိုဖြတ်လာပြီနော်ဟိုင်နန်ကျွန်းကိုလန်ဖောကရင်တော့ဟိုင်နန်ကိုဝင်လာပြီးတော့မှဒီဘက်ကိုဝင်ပြီးတော့ BNN နဲ့ကိုဖြတ်တိုက်တာတကယ်အဲ့တော့အဲ့လိုတိုက်တဲ့ဟာကြီးကကျွန်တော်တို့ကဘလို့မှခင်ဗျာဒီဆယ်ဆောက်ဆားဆောက်ပါကိုယ့်ရဲ့ engineering design လုပ်တဲ့နေရာမှာအဲ့လောက်ပြင်းထန်တဲ့ဟာမျိုးကြီးကိုလုံးမှာမဟုတ်ဘူးနော်အဲ့တော့သူကဒါရှေးကိုတွေးပြီးတော့သူကကြိုပြီးတော့ဘလောက်ကြီးကြီးမားမားလဲလို့ဖြစ်နေတဲ့ရာသီဥတုပြောင်းလဲခြင်းကကျွန်တော်မှန်းထားတာတဲ့ကိုမသိနိုင်အောင်ဖြစ်လာတဲ့ခါကျရင်ဒီကျွန်တော်ရှိနေတဲ့ engineering structure တွေကဒါဒုက္ခဖြစ်တာပဲအဲ့ခါမှာဆောင်းကပြောလဲကုန်ကားနဲ့တိုက်ခိုင်းလို့မျိုးဖြစ်သွားတာပဲသူရဲ့မူလရည်ရွယ်ချက်ကသူကိုရန်ကိုရည်ကြီးတာကိုထိမ့်သိမ့်ဖို့ပဲသို့တော်လည်းပဲမထင်မှတ်ထားတဲ့ဘဝကိုကံမလို့မြင်ရတဲ့ခါကျတော့ဒီကိစ္စကနော်ဆေးကြောင်လေးဆိုသလိုပဲပို့ပြီးတော့ခံရတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့က prudence ပေါ့နော်။ဒါဉာဏ်ပညာရှိရှိစဉ်းစားပြီးတတ်နိုင်သမျှဒီလို risk များတဲ့နေရာတွေကိုရှောင်ဖို့လိုတယ်။ plastic တအားကျန်တဲ့အခြားနည်းနဲ့ရရင်အခြားနည်းနဲ့သုံးပါဆိုတာကျွန်တော်ပြောတာပေါ့နော်။ဘာလို့လဲဆိုရင် risk ဖြစ်လာရင်ရောအဲ risk ကိုပြန်ပြီးတော့ဟိုကောက်ွယ်ဖို့ဘလောက်ဆွမ်းအားရှိလဲပေါ့เนาะကို့မှာတော့လိုက်နိုင်တဲ့ငွေအားပေါ့เนาะပြင်နာတွေကိုမတရုတ်နိုင်ငံကတော့ရမ်းချမ်းသာတာဖြစ်တဲ့အတွက်အဲဒီ three gorges dam ဖြစ်သွားတော့မှသူ့မှာဟလာအရန်ငွေတင်ကို2 trillion 3 trillion လောက်ရှိနေတော့တပြန်သူတိဆောက်နိုင်တယ်လေမြန်မာပြည်ကဘယ်ရှိမှာလဲเนาะအဲ့တော့တတ်နိုင်များကို့မှာအခြား alternative ရှိ alternative နည်းနဲ့လောက်ကြပါဒီဆွမ်းရင်ရရှိသေးရောเนาะဒါရေရလက်စစ်ကိုကျွန်တော်ခန့်ခွဲတာမဟုတ်ဘူးတို့ကျွန်တော်ရဲ့နိုင်ငံရဲ့အခြေအနေနဲ့အန်ရယ်တိတ်ကြီးလုံးတဲ့ခါကြတော့ဒီအန်ရယ်ကြီးတဲ့ option ကိုဟိုရှောင်ခိုင်းတာပေါ့เนาะအဲ့တော့တကယ်လို့အများကြီးလေးမှာဆယ်ကြီးတွေအများကြီးပြီးနေဒီတဲ့မှာကဆိုးမှာပေါ့ဒါပို့ပြီးတော့တွေ့နေရတာပို့ပြီးတော့ဈေးကြောင်လေးဆိုရဲပြဿနာလေးအကုန်ဖြစ်နေတာပဲလေအဲ့တော့တန်ကတစ်ဖက်ကပြန်တွေးကြည့်ရင်တော့အခုချိန်မှာဒီစားရီမရှိတဲ့အတွက်ခံရတတ်တာလေလူတော်ပြန်ပြီးတော့ဒါဂျပန်ချွေးသိမ့်လို့တောင်းရတဲ့အနေထားလူတော်ကျွန်တော်ပြောချင်ပါတယ်
ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အဲ့တော့နောက်ဆုံးမေးချင်တာကဆရာရဲ့ဒီမိုးလေဝသနဲ့ပေါ့နော်အခုဒါဇလဗေဒညွှန်ကြားမှုဦးစီးဌာနကညွှန်ကြားရေးမှူးဦးလထွန်းကသူတို့ဌာနအနေနဲ့ပေါ့နော်ဒီသတင်းတွေကိုဒီသက်ဆိုင်ရာဒေတာအာဏာပိုင်တွေကိုထုတ်ပြန်ပေးပြီးသားဖြစ်တယ်ဒါတွေကလူတွေရဲ့တုံ့ပြန်မှုပေါ်မှာပဲမူတည်တယ်ပေါ့နော်အဲ့တော့ဖြစ်မှာ response လုပ်တာမျိုးမဟုတ်ဘဲနဲ့ကြိုတင်ပြီးတော့လုပ်ဖို့ဆိုတယ်လိုတယ်ဆိုပြီးတော့ BBC ကိုပြောထားတာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကြတော့လေတနေ့တနေ့ဒါစာဝတ်နေရေးနဲ့လုံပန်းနေရတာရှိတယ်စစ်ပြေးနေရတာရှိတယ်ပေါ့လေနောက်တစ်ခုကကြိုတင်ပြင်ဆင်နိုင်စွမ်းမှာအတော်လေးမလွယ်တဲ့ကိစ္စပေါ့ပြီးတော့ဒီအင်တာနက်တွေပေါ့နော်ဖြတ်တောက်ထားခံရတဲ့ကိစ္စတွေလည်းရှိတော့ဒါကိုဘယ်လိုဆက်လုပ်ကြမလဲပေါ့ဆရာနည်းနည်းလောက်အကြံပြုဆွေးနွေးပေးပါအောင်ဆရာโอเคอาลีวันนี้ซิสเต็มอ่ะเยียจี้เลยจูดินตรีไปပြီးတော့จูดินပြင်ဆင်တာအဲ့တော့ဆောင်းကပြောတဲ့ဟိုဒီကပြောတဲ့ဆောင်းကပြောတဲ့အင်တာနက်ရှိတာတွေလောက်တိုင်းဒါတကန်တာအဲ့ဒါတွေရှိရင်တောင်မှအရေးကြီးဆုံးချက်ကပါဆိုတော့ trust အဲ့တော့ဒီအာလီဝန်နီကိုပေးတဲ့အဖွဲ့အစည်းပေါ့ဗျာเนาะပေးတဲ့အဖွဲ့အစည်းเนี่ยလူထုကြားမှာရှိတဲ့ယုံကြည်မှုပေါ်မူတည်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့မြန်မာပြည်မှာဆောင်းကပြောလို့စုဘာခေါ်လဲကျွန်တော်တို့ဒီရေအော်ရီဒီနရာေမလည်ိုက်တိုက်တာတွေကျွန်တော်တို့နာမည်ပဖေါ့ြစ်သွားပြီးတဲ့ချိန်မှာလीအဲ့တော့အာလီဝန်နီစနစ်ကိုကျွန်တော်တို့ကောင်ထပ်ဖို့ကြိုးစားတယ်အဲ့တော့တက်ဆိုင်ရာထုံးစံတန်းတော့မိုးဇလာကအောက်ခြေမှာဌာနမှာမရှိတော့သူကထွေအုပ်နဲ့ပဲပေါင်းပြီးတော့သူကလောက်ရတာပေါ့ထွေအုပ်နဲ့ပေါင်းပြီးတော့အလံဖြူတောင်းမယ်အလံဒီထောင်းမယ်ဘယ်လိုဆိုအာလီဝန်နီပဲဟာဆိုရင်စိုးတယ်ပေါ့ဗျာမီနီဝါစိန်လို့ပေါ့ဒီလိုအမှတ်သားတွေလုပ်ပြီးအောက်ခြေမှာစမ်းသပ်တယ်ဘယ်သူမှမပူပေါင်းယုံလဲယုံကြည်မရှိဘူးဆိုတော့အဲ့ trust ကအစိုးရကိုမယုံဘူးဆိုတော့ trust ကပျောက်ဆုံးနေရလေခင်ဗျားကဘလောက်ကောင်းတဲ့ internet ကြီးတွေပဲထားတာဘလောက် system ပဲထားတာလူတို့ကမယုံရင်ဒီပြဿနာရှိတယ်လူတို့ကမယုံတော့ဘာဖြစ်လဲဆရာကြီးဦးထွန်းလင်းစာကိုပဲတွားကြည့်တာအမှန်တော့ဆရာကြီးဦးထွန်းလင်းကသူ့စိတ်စေနာကောင်းလို့ပြောတယ်အမှန်ဒါ by lawyer ပြောရင်ဒါကပြဿနာရှိတယ်ဘာလို့လဲဆိုတော့မိုးလေဝသသတင်းချက်လဲဆိုတာကစိတ်ချယုံကြည်ရတဲ့စိုးစာလာမဒါလက်ခံနေတယ်လေအဲ့တော့ကိုယ့်ဘောက်ကိုကွန်ပျူတာမော်ဒယ်လင်းတွေလုပ်ပြီးဒါမှမဟုတ်သူနိုင်ငံတကာလုပ်တာကြည့်ပြီးတော့တယောက်တစ်ပေါက်မိုးလေဝသပြောနေလူတို့ကဘယ်ဟာကိုလိုက်ရမှန်းမသိဘူးစဉ်းစားချင်းနေအဲ့တော့ယုံကြည်စိတ်ချရတဲ့ technical ဌာနတစ်ခုကပြောမှာသို့တော့သူကိုယ်တိုင်ကဆရာကြီးထုံးလင်းကိုယ်တိုင်ကသူ့ရဲ့မိုးစလာသူသိတဲ့ခါကျတော့နောက်တစ်ခုကမိုးစလာမှာလည်းသူကိုယ်တိုင်ပဲလုပ်ကြတော့သူကပဲ the most reliable ဖြစ်တာပါအဲ့တော့သူပင်ဆင်ပြီးတဲ့နေရာမှာသူက editor တော်ဝင်တော့ voluntarily သူထမ်းဆောင်နေအဲလူတို့ကလည်းလက်ခံတော့သူပြောတာဆိုနားထောင်ကြတယ်ပေါ့နော်အဲ့တော့သူမရှိတော့တဲ့ခါကျမှာသူဒီတိုင်းပဲသူမိုးလေဝသချင်းနဲ့ပြောလာတယ်သူနည်းသူခံလေးတွေပေါ်လာတယ်ပေါ့အဲ့တော့ဘသူ့ကိုယုံကြည်ရမလဲဘလို့ရှိလဲဆိုရဲဟာတွေကဒီပြဿနာဖြစ်လာတာပေါ့နော်ခိုင်မာရတဲ့ technical ဆိုစာပြဿနာဖြစ်လာတာပေါ့နော်အဲ့ဒါကြောင့်လူတို့ကဝေဝါးတယ်အဲ့လူတို့ကဝေအဲ့ technical ဆိုကနေရောက်ပြီးဒါကိုအကောင့်နဲ့ပေါ်မဲ့ထွေအုပ်လိုဟာမျိုးအဲ့တော့ထွေအုပ်ပေါ်မှာလူတို့ဘလို့သဘောထားတယ်မထားတယ်ဆိုတော့ကျွန်တော်ရှင်းပြဆရာမလို့အားလုံးလည်းသိပြီးသားပဲဆိုအဲ့တော့အနာဂတ်မြန်မာနိုင်ငံမှာအဲ့ဒီ trustworthy မရှိဘဲနဲ့ physical infrastructure ပြည့်တဲ့ ID တွေတယ်လီဖုန်းတွေဘလောက်လုံးလို့အဲ့ဒါလုတ်ဖြစ်မှာမဟုတ်ဘူးဗျ။နော်အဲ့တော့ဒီပြည်သူနဲ့အစိုးရနဲ့အစိုးရနဲ့ပြည်သူကြည်ဖြူပြီးယုံကြည်တဲ့အစင်းရောက်မှာဒီ early warning system တွေကအလုတ်ဖြစ်မဲ့သဘောရှိမယ်။နောက်ပုစောတယောက်တစ်ပေါင်းနဲ့ပို့ပြီးတော့ဆုံရှုံးကြရတွေကတော့ရှိနေတယ်။အဲ့တော့ဒါကတော့ဒါဒီရာဒီယိုတူပြောင်းလဲခြင်းသဘောဘေးမှာအင်မတန်ရေးကြီးတဲ့အချက်လည်းပဲနော်အရေးချက်လည်းပဲအဲ့တော့တူတူယောက်ချင်းတွေကကျွန်တော်ပဲဖြစ်စေဘသူပဲဖြစ်စေဘယ်လောက်ဘယ်ရပဲဖြစ်စေပြောနေတာတွေကသူကတရားဝင်သတင်းဌာနမဟုတ်လीတရားဝင်ဒါပြောရမယ့်ဌာနမဟုတ်တရားဝင်သတင်းဌာနကိုယုံကြည်မှုရှိနေပြောနိုင်ဖို့သူကိုယ်တိုင်ကလည်းပို့ပြီးစွမ်းအင်ပြည့်စုံမှုဟိုပေါ့စောင့်လို့နည်းပညာပိုင်းဆိုင်ရာပို့ပြီးတော့ခိုင်မာတောင်းတင်းဖို့လို့ဒါကိုကောင်တဲ့ဖော်မဲ့အုပ်ချုပ်ရေးဖွဲ့စည်းတွေပဲကလည်းစောင့်လို့ဒါနဲ့အတူကောင်တဲ့ဖော်နိုင်တဲ့လူလူယုံကြည်မှုနဲ့ကောင်တဲ့ဖော်နိုင်တဲ့စွမ်းအားတွေလိုပါတယ် good governance ပေါ့နော်အဲ့ဒါမရှိဘဲနဲ့ကတော့ဒီ early warning system တွေကအလုံးမဖြစ်ပါဘူးအဲ့တော့ဘာဖြစ်မလဲသတင်းဌာနတွေကမင်းเนาะကျွန်တော်တို့ Titan လောက်တော့ပေးထားပြီဆိုပြီးတော့ကိုတာဝန်ကလည်းလွတ်ကျွတ်ပြော့ဆိုပြီးတော့ပဲဒီလိုပဲပြီးစလို့ပဲပြောလိုက်မှာပါကျွန်တော်တို့ပေးတဲ့ပေးတဲ့ကပေးပြီးလုံးစင်တာလုံးထိပ်ပြီးမလုံးတာသူတို့ရဲ့သဘောမျိုးတာပေါ့เนาะနောက်ဆုံးကျတော့လူတို့ကိုယ်တိုင်ကမသိလို့မယုံကြည်လို့မပူပေါင်းလို့ဒီလိုပဲပြန်လည်ဗော်လီဘောပုတ်တာကြီးနဲ့ပဲပြီးသွားမှာပေါ့เนาะအဲ့လိုဖြစ်နေတာဟုတ်ကဲ့ဆရာအဲ့ဒီနေရာမှာကျွန်မနည်းနည်းထပ်ပြီးတော့မေးလိုက်ချင်တာကအခုကတော့ good governance လည်းမရှိဘူးအထက်ကစက်ကောင်စီကိုလည်းပြည်သူလူထုကယုံကြည်မှုမရှိဘူးသူတို့ဝန်ကြီးဌာနသူတို့အောက်မှာလုပ်နေတဲ့ဝန်ကြီးဌာနတွေပေါ်မှာလည်းယုံကြည်မှုမရှိဘူးဆိုတဲ့တပိုင်းတော့ရှိတယ်ပေါ့နော်ဒါပေမဲ့ energy ဘက်ကရောပေါ့နော်ဒါကိုဘာတွေလုပ်ပေးနိုင်မလဲပေါ့ဆုံးက information တွေကိုပဲဖြစ်ဖြစ်ပေါ့နော်ဆရာနည်းနည်းလောက်အကြံပြုပေးပါလား NUG ကလည်းသူ့ရဲ့ primary purpose ဆိုတာသူကတော်လှန်ရေးလုပ်နေတာပဲလေ။အကျန်တဲ့သူကတပ်နိုင်များဆောင်လို့ပြည်သူဝန်ဆောင်မှုကိုလုပ်တယ်ဆိုတော့လည်းပဲ
အကန့်အသတ်အခက်အခဲတွေအများကြီးရှိမှာပဲသူ့ကိုကူညီတဲ့အဖွဲ့အစည်းတွေဘယ်လောက်ရှိတာကျွန်တော်တို့ကဖွင့်လင်းရိုးသားစွာပြောရင်သူလုပ်တယ်ဆိုတာလည်း limitation တွေအများကြီးရှိနေပါပဲသူ့ကိုယုံကြည်မှုတိုင်းတာရှိတယ်ဆိုပေမဲ့ဘယ်သူမှမဆိုပေါ့နော်ကိုပြောလိုက်တဲ့သတင်းချက်လည်းဘယ်လောက်မှန်မလဲဘယ်သူမှတရားရအောင်လုံးအမမမခံနိုင်တာเนาะဒါကြောင့်ဒီ early warning လောက်ဖို့အတွက်လည်းကျွန်တော်မြင်ရတော့ NUG လည်းအသင့်ဖြစ်မနေဘူးလို့ကျွန်တော်မြင်တယ်သို့တော်အခုလိုမျိုးအောက်ခြေမှာဖြစ်လာတဲ့ဟိုကောက်ကယ်ဆယ်နေရာချထားရေးမှာတော့သူတို့လွှမ်းမိုးတယ်သူတို့ဒါသူတို့လှုပ်ရှားနေတဲ့နေရာမှာသူတို့မှာလှုပ်ရှားဆန်းနိုင်အောင်ရှိရင်တော့ပို့ပြီးတော့သူတို့ကတော့တစိမ့်တကွန်းနဲ့ပို့ပြီးတော့လုံနိုင်မှာပေါ့ဗျာလူတို့နဲ့သူတို့နဲ့ဆက်ဆံရေးပေါ့မှာနားလည်မှုတိစောက်ထားရတယ်ဥပမာစကိုင်းလူနေရာမျိုးမှာပေါ့အဲ့နေရာမှာဖြစ်ခဲ့တယ်ဆိုရင်တော့ဘယ်နေရာဒီမှာတော့ဘလို့ဖြစ်စေဒါမလုံးနဲ့ပေါ့နော်ဘယ်နေရာဆိုဘလို့သွားဆိုရင်တော့ပို့ပြီးပူပေါင်းဆောင်ရွက်မှုကတော့ရှိမှာပေါ့သို့တော်ဆောင်းကပြောတဲ့ဒီစကားစားနေထိန်းချုပ်ထားတဲ့နေရာတွေမှာဝန်ကြီးဌာနချင်းချင်းကလည်းပူပေါင်းဆောင်ရွက်မှုမရှိလူတို့နဲ့ပူပေါင်းဆောင်ရွက်မှုကလည်းမရှိဆိုတော့အခါကျတော့ဒီလိုပဲပျောက်တောက်တွေပဲဖြစ်နေမယ်ဒီဆောင်းကပြောလို့ဟိုကျွန်တော်ရက်ကြီးအဖွဲ့တွေကနေပြီးတော့မနေနိုင်တဲ့ volunteer အဖွဲ့တွေကဝင်လောက်တာတော့မှဟလာအမျိုးမျိုးဖြစ်နေမှာပဲလေခွင့်ပြုတဲ့နေရာနဲ့ခွင့်မပြုတဲ့နေရာနဲ့ဒီလိုမျိုးတွေအဲ့နေရာမှာပါနေဘာတွေဖြစ်လာလဲဆိုတော့ political sizing ပေါ့အဲကျုံတုံးမှာဝင်ပြီးနာမည်ကောင်းယူလာပေါ့ဗျာအခုချို့ပါတီတွေကလေကြီးတွေနဲ့ထွက်ပြီးတော့သူတို့ဒါနဲ့ဟိုတကယ်လူတို့ကယ်တာလဲကယ်တာပေါ့တစ်ဖက်ကလည်းနိုင်ငံရေးက political image ကိုဝင်ပြီးတော့ဟိုစီးတာလဲဖြစ်လာမယ်တော့တကယ်ဟိုပြဿနာကိုဖြေရှင်းတာတော့မဟုတ်ဘူးပေါ့နော်ဒါလူရဆွဲပေါ့ကို့အကြောင်းမျိုးနဲ့ဟာတွေကပိုဆိုးဝါးလာမယ်အဲ့တော့ကျွန်တော်ကတော့ okay ကျွန်တော်စဉ်းစားရတော့ဒီစကားစားတကယ်လို့ဆောင်းပြောလို့ဘာကဘာမှနိုင်ငံရေးအခြေအနေကပိုကောင်းလာလို့ဒီမိုကရေစီတိဆောက်ရေးကိုတကယ်သွားရအောင်မှဒီခက်ခဲတွေကရှိနေအောင်မှာပဲနေချင်းညာချင်းပြီးတော့မှာမဟုတ်ဘူးအာနာရှင်နေပြီးတော့လို့ဒါတွေကုန်ပယ်လဲသွားမလဲဆိုတော့လေကျွန်တော်မထင်ဘူးအဲ့တော့ဘာဖြစ်မလဲဆိုတော့ကျွန်တော်တို့က ad hoc ပေါ့ဗျာနော်ကြုံအားကြပန်းပေါ့ပေါ်လာတော့မှာပဲအေးပေါ်ရင်ပေါ်တယ်လို့မျိုးလောက်တာမျိုးပဲဆက်သွားနေမယ်ဌာနတွေကောင်းအောင်တိဆောက်တယ်ဆိုတော့လည်းပဲငွေကြေးရင်းနှီးတဲ့အချိန်တွေလိုတဲ့တော့ဖြစ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့တကယ်ကြည့်ရမှာတော့ဆောင်းကပြောတယ်ကတွေးလူအသင်းတို့အောက်ကနာရေးအသင်းတို့ဒီအသင်းတွေ volunteer တွေကလည်း ad hoc ပါပဲဒါပေမဲ့သူတို့ကိုပို့ပြီးအားကောင်းအောင်ပံ့ပိုးပေးနိုင်တဲ့ mechanism တစ်ခုပေါ့ဗျာအခုဆိုလှူကျင်တဲ့ပြပလှူကျင်တဲ့လူတွေရှိတယ်ဘယ်သူယုံကြည်ရလဲသူတို့မသိဘူးလေဘယ်အဖွဲ့အစည်းကိုဘယ်တွေးလူရှင်အဖွဲ့ကိုပေးရမှာလဲဘယ်နာရေးအဖွဲ့ကိုပေးရမှာလဲအဲ့တော့နှိစက်ရနှိစက်ရ social media ထဲမှာပေးကြတယ်ချို့ကလည်းဒီပေါ်မှာလှူပြီးတော့လှုပ်ရှားတော့တာတွေလည်းတွေ့နေရတယ်ဆိုတော့အဲ့ဒါလေးကိုတော့ကောင်းအောင်လို့ကျွန်တော်လုပ်ပေးနိုင်မယ်ထင်တယ်ယုံကြည်စိတ်ချရတယ်ဒီလို network နဲ့အဖွဲ့အစည်းတွေကောင်းအောင်လုပ်ပေးလိုက်ရင်ကိုနော်လိုတဲ့နေရာတွေကိုအလင်းမြန်ရောက်သွားနိုင်မယ်သူတို့လိုအပ်တဲ့မှာ fiber လေးတွေလိုအပ်တဲ့နေရာတွေဒါမျိုးတွေကိုရောက်သွားနိုင်တယ်နောက်တစ်ခုကဟိုဘာသာရေးစာအုပ်တွေကလည်းဒီနေရာမှာအရေးကြီးပါတယ်ဘာလို့ဟိုဆောင်းကပြောတဲ့ဟိုဒီဘေးဒုက္ခရောက်တဲ့လူတွေရှိရင်ဘယ်နှနေရာချမထုံးစံနဲ့ဖះเจ้าငယ်တွေပဲတွားချတော့ဒီမိနိုင်ငံတွေမှာတော့ဘယ်နေရာတွေထားမယ်ဆိုတာအစီအစဉ်တွေရှိတာဘာမှအိမ်မှာမရှိတော့မှတူနည်းတူကန်နဲ့ရှိနေတဲ့နေရာတွေရှိတဲ့ခါကျတော့ဒါတွေကိုနည်းနည်းစုစည်းပေးနိုင်အောင်တော့လုပ်ပေးလိုက်နိုင်ရင်တော့မှမဆိုးဘူးပေါ့နော်အဲ့တော့ volunteer အဖွဲ့အစည်းတွေရဲ့ပြဿနာကလည်း volunteer ဖြစ်တာဖြစ်တဲ့အတွက်အမြဲတမ်းသူက permanent structure မရှိဘူးပေါ့ဒီအဖွဲ့ထဲမှာဝင်လုပ်နေတဲ့လူကလည်းသူ့စိတ်နှလုံးသားရှိလို့သူတစ်နှစ်လုံးမှနှစ်နှစ်လုံးမှပြီးရင်သူလည်းသူ့ရဲ့ရည်ကြည်အမြဲမျက်နှာကနေသူ့ဘဝရဲ့တွေ့တဲ့ကျန်နေရပြောင်းသွားအမြဲတမ်းပြောင်းသွားမှာပဲဆိုအဲ့ဒါလေးကိုเนาะဟို institution ကြတော့သူကတသမတ်ဖွဲ့စည်းတော့ဒီလိုလုပ်မယ်ဆိုတာရှိတယ်သူတို့ institution နဲ့အားနည်းတယ် volunteer ကြတော့တက်လွတ်တယ်မြန်ဆန်တယ် bureaucracy မရှိဘူးချက်ချင်းလက်ငင်းတုံ့ပြန်နိုင်တယ်သို့တော့သူကလည်းအမြဲတမ်းအရှင်ဖြစ်နေရပါဗျာပြောင်းလဲနေတော့သူကတစ်ခါလေကြမှာအားထည့်မှုမရှိဘူးအဲ့တော့သို့တော့အနာဂတ်ကျွန်တော်တို့ရေးဘေးကယ်ဆယ်ရေးပဲဖြစ်ဖြစ်ဒဝဘေးကယ်ဆယ်ရေးပဲဖြစ်ဖြစ်ဒီဘက်က institution ကိုတည်ဆောက်ဖို့အားနည်းတဲ့အချိန်မှာဒီ volunteer organization လိုပဲသူတဲ့ပိုကောင်းဘလို့လုပ်မယ်ဆိုတာတိုင်ပင်ပြီးတော့ပေါ့နော်အဲအဲ့ဒါမျိုးလေးလုပ်ပေးနိုင်တာပို့ပြီးတော့ practical ကြမယ်လက်တွေ့ကြမယ်ဖြည့်ရှင်းဆောင်မယ်ပေါ့ဗျာအလုံးစုံအဖြေမဟုတ်တော့မှပို့ပြီးတော့ကောင်းမွန်တဲ့ဒါလေးဖြစ်မယ်လို့တော့ကျွန်တော်ကအဲ့ဒါလေးတော့မြင်မိတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့အဲ့ဒါတွေကတော့ဒါလက်ရှိပေါ့နော်မြန်မာနိုင်ငံမှာပြည်တွင်းမှာဒါရေကြီးရေချမ်းမှုတွေနဲ့ဒီနောက်ဆက်တွဲဖြစ်ပေါ်လာနိုင်တဲ့အကျိုးတရားတွေပေါ့နော်ဒီမြန်မာနိုင်ငံရဲ့ဒီရာသီဥတုပြောင်းလဲမှုဒဏ်ကိုခံနိုင်ရင်ကျဆင်းလာတဲ့အကြောင်းတွေဟလာလက်ရှိမှာပဲကိုအစိုးရလိုပြောနေတဲ့သူတွေနဲ့ဟလာသူတို့ရဲ့လူခွင့်ပြန်ဝင်ရေးဌာနနောက်ဒီမိုးလေဝသနဲ့ဇလဗေဒဦးစီးဌာနကဘာတွေလှုပ်ဆောင်နေလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆရာဝင်းမျိုးသူနဲ့တွေ့ဆုံမေးမြန်းပြီးတော့သုံးသပ်သွားတာဖြစ်ပါတယ်အဲ့တော့မြန်မာပြည်သူအပေါင်းအသင်းအနေကနေကင်းရှင်းပါစေလို့ဆန္ဒပြုလိုက်ပါတယ်ဆွေးနွေးပေးတဲ့ဆရာဝန်မျိုးသူကိုလည်း DPP ကနေအထူးကျေးဇူးတင်ပါတယ်ရှင်ကျေးဇူးအများကြီးပါ